ကိုတဲ့ဖုန်းနံပါတ်နဲ့ဖွင့်တဲ့အခါမှာ view မတက်ဘူးလို့ပြောထားတယ်ဟုတ်လားဆိုတဲ့ comment လေးကိုလာပြီးတော့ reply ပြန်ပေးချင်ပါတယ်တကယ်လို့အခုဒီဗီဒီယိုကိုကြည့်နေတဲ့သူတိုင်းဒီကိုက TikTok အကောင့်ကိုဖုန်းနံပါတ်နဲ့ပဲဖွင့် Gmail နဲ့ပဲဖွင့် view တက်ဖို့ကိုယ့်ရဲ့ဗီဒီယိုကြည့်ရှုသူများဖို့ဆိုတာကိုမှဒီအချက်၃ချက်အပြည့်စုံပေးရမှာဖြစ်ပါတယ်နံပါတ်1တစ်ချက်ကပါတယ်ဆိုရင်ကိုယ့်ရဲ့ဗီဒီယို quality ကောင်းရမယ် quality လို့ပြောလိုက်လို့ရှိရင်အလင်းရောင်ရှိမယ်အသံရှိမယ်ကိုယ့်ရဲ့ caption ခေါင်းစဉ်လေးတွေရှိမယ်ဒီအချက်တွေကိုယ့်ရဲ့ဗီဒီယိုမှာပြည့်စုံနေဆိုရင်အဲ့ဒီဗီဒီယိုက view များမှာဖြစ်ပါတယ်။ဒါကြောင့်မလို့ကိုဗီဒီယိုရိုက်တဲ့အခါမှာဆိုရင်အလင်းရောင်ကောင်းရမယ်။ပြီးရင်ကိုယ့်ရဲ့အတန်ပေါ့နော်ကြည်ချင်းတောက်ပြရမယ်။ caption ခေါင်းစဉ်လေးတွေတေချာလူတွေစိတ်ဝင်စားတဲ့ခေါင်းစဉ်မျိုးလေးတွေတက်ပေးမယ်ဆိုရင်အဲ့ဒီဗီဒီယိုက view များမှာဖြစ်ပါတယ်။နောက်ထပ်နံပါတ်နီလန်ကကြတော့ကိုကနေပြီးတော့ဗီဒီယိုတွေဖန်တီးတော့မယ်ဆိုရင်ကိုယ့်ရဲ့ content အမျိုးအစားကောင်းရမယ်။ content လို့ပြောလိုက်လို့ရှိရင်ကိုဖန်တီးလိုက်တဲ့ဗီဒီယိုကဘယ်လိုလူတွေအတွက်လဲအဲ့ဒီသူတွေအတွက်စိတ်ဝင်စားမှုပျော်ရွှင်မှုလားဒီလိုအရာတွေအတွက်ကိုပေးနိုင်တဲ့ဗီဒီယိုမျိုးဆိုရင်အဲ့ဒီဗီဒီယိုကကြည့်ရှုသူများမှာဖြစ်ပါတယ်။ဒါကြောင့်မလို့ကိုကနေပြီးတော့ဖုန်းနံပါတ်နဲ့ဖွင့်တဲ့အခါမှာ view မတက်ဘူးလားဆိုရင်ကိုတင်လိုက်တဲ့ဗီဒီယိုတိုင်းကိုပြန်ပြီးတော့သုံးသပ်ပါကိုရဲ့ဗီဒီယိုကကိုရဲ့ဗီဒီယိုမှာဆိုလို့ရှိရင်အလင်းရောင်ကောင်းရမယ် caption တက်ရမယ်အတန်ကြည်လင်မှုရှိရမယ်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီဗီဒီယိုကိုပြောမဲ့အကြောင်းအရာတွေကသူတို့အတွက်အကျိုးရှိတယ်ဆိုရင်အဲ့ဒီဗီဒီယိုက view များမယ် follower ရရှိလာမှာဖြစ်ပါတယ်။ဒီနည်းလမ်းလေးကအဆင်ပြေမယ်လို့တော့ထင်ပါတယ်။နောက်ထပ်ဗီဒီယိုမှာပြန်ဆုံပါမယ်အားလုံးကိုကျေးဇူးတင်ပါတယ်